လာပါအလုံးကုသနေပြချမ်းမှာချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှတော့ကြကြစိတ်မြတ်ပါနဲ့ဆိုတဲ့ခေါင်းစင်နဲ့ဟောပါမယ်စိတ်ညက်တယ်ဆိုတာကတော့တအားလိုမရတဲ့အရာမျိုးကိုကြည့်ချင်တယ်လို့ဖြစ်မလာတဲ့အခါမှာမကြင်နာခြင်းကနေစပြီးတော့စိတ်ညက်ကြတာပဲကိုမှန်တည်တယ်လို့မဖြစ်ချင်းကိုပုံဖော်တယ်လို့ဖြစ်မလာချင်းကိုကြီးရွယ်တယ်လို့ ပုံပေါ်မလာခြင်းစတဲ့အရာတွေဟာလူတွေကိုစိတ်ညစ်စေတာပဲကိုနေခြင်းနဲ့နေရာမှာမနေရခြင်းကိုပေါင်းသင်းခြင်းနဲ့သူနဲ့မပေါင်းသင်းရခြင်းကိုစားခြင်းတာကိုမစားရခြင်းစတဲ့အသေးအဖွဲလေးတွေကစားပြီတော့ဘဝကြီးတစ်ခုလုံးနဲ့သက်ဆိုင်တဲ့အရာတွေအဖြစ်ဖြစ်ကြတဲ့အတိုင်းမဖြစ်တဲ့အခါမှာစိတ်ညစ်ကြတယ်တခါတလေကြားရင်လဲဘာမှမဟုတ်တဲ့ သာ दे ဥဒုအပြောင်းလဲလေအရာလေစိတ်ညှင်စိတ်ညက်တယ်ပူလောင်နေလို့လေစိတ်ညှင်စိတ်ညက်တယ်တအားအေးနေလို့လည်းပဲစိတ်ညှင်စိတ်ညက်နေမှာပဲမိုးရေတအားများနေလို့လေစိတ်ညှင်စိတ်ညက်မှာပဲအဲ့တော့စိတ်ညက်တတ်တယ်ဆိုတဲ့သဘောတရားကစိတ်ခံစားမှုသဘောတခုသူကလေကိုယ်အောင်ယုံပြတဲ့တရားရဲ့အပေါ်မှာကိုယ်နှလုံးသွင်းမှုပေါ်မှာမုဒိတာကိုယ့်ရဲ့ဘဝဝင်ကျင်က လည်းလို့မှာပြောစရာမကောင်းတော့အနေထားတွေ့ကြုံနေရတဲ့လူတွေရောကြားနေရတဲ့ဇာတ်ရည်ရောမြင်နေရတဲ့အရာတွေဘောကကိုယ်ကိုယ်ပြောစရာဖြစ်စေတဲ့အရာတခုမှမရှိဘူးသို့တော်လဲအဲ့တော့ကိုယ်ရည်ជីပုံជីနေကိုယ်ရည်နှလုံးသွင်းပုံနှလုံးသွင်းနေကအာမံသဘောမျိုးနှလုံးသွင်းတာတဲ့အခါဖြစ်လေဖြစ်တာရှိတယ်သဘာဝသဘောမျိုးနှလုံးသွင်းတာတဲ့အခါ စိမ့်ကြကြမညက်တော့တကုတ်ကုတ်ကိုကျုံလိုက်တယ်ကျုံကများလေးပဲနေနိုင်အောင်လေ့ကျင့်သွားတော့ပေါ့ပရမအခြေခံအနေအထားဖြင့်တော့လူတိုင်းဟာဖြိုဖြိုပပလေးနေနေတာကနေဒါလေးကိုအနောက်ဆက်ဖြစ်သွားရင်စိမ့်ညက်သွားတတ်ကြတာပဲဒီမှာမှဆုံချုံမှုတွေကြွေပွင့်မှုတွေစတဲ့အရာတွေပါလာရင်တော့ပိုပြီးတော့စိမ့်ညက်ကြတာပေါ့တချို့စိမ့်ညက်တဲ့ကိစ္စတွေကအကြောင်းတရားခိုင်လုံတဲ့ ဘဝဒုက္ခတွေတအားများတဲ့အခါကျတော့ပျော်လို့မရဘူးဆိတ်ညက်တယ်။တချို့ဆိတ်ညက်တယ်ဆိုတဲ့အရာတွေကြတော့သူကအကြောင်းတရားသိ့မခိုင်လုံဘဲနဲ့သူ့နှလုံးသွင်းကိုကအမြဲတမ်းအဆိုးမြင်နေတဲ့အတွက်ကြောင့်ဆိတ်ညက်တာ။အဲ့တော့ပထမတစ်ဆင့်အနေနဲ့ပြောကြင်တာကအဆိုးမြင်တဲ့သဘောဓာတ်ကိုပထမပြင်ကြီးလိုက်ဖြစ်နေကြတဲ့သဘာဝတွေကကိုတစ်ယောက်တည်းဖြစ်တာမဟုတ်ဘူးဆိုတာကိုနားလဲသဘောပေါက်အောင်ကြည့် ဝင်းကျင်ကလူတွေကိုလ ీల သူတို့လည်းပဲသူတို့นี่သူတို့ဟန်နဲ့အခက်ခဲတဲ့ကြုံနေတာပါလားလို့မြင်လိုက်ရဲ့အမှကိုယ်ရအမြင်အမှန်တိုင်းမြင်သွားတဲ့အတွက်ကြောင့်ကိုတယောက်ထဲကွက်ပြေတော့ဖြစ်နေတာမဟုတ်တဲ့အတွက်ကြောင့်ထူးပြေတော့စိတ်မညစ်တော့ဒါမိုးပြူအများပဲသူလည်းခံရတယ်ကိုလည်းခံရတယ်ဒီလိုကာလာတဲမှာမှဘယ်လိုထွက်ပေါက်ရှာမလဲဆိုတော့နေရှာတတ်ဖို့ဉာဏ်သုံးတတ်ဖို့ပဲလိုတာ အဲ့လိုလင်းကြမ်းစနေလန်းရအမြဲတမ်းကြမ်းစနေတဲ့သူမျိုးပေါ့လက်တွဲကြတဲ့ဘဝကိုလျှောက်ပြီးတော့လက်တွဲဆန်းဆန်းတွဲခေါ်တက်ခြင်းဟာစိတ်ညစ်မှုကိုပြောက်စေတယ်မလိုတဲ့အရာတွေကိုတွေးပြီးတော့မဖြစ်နိုင်တဲ့အရာတွေပါစုပေါင်းပြီးကောင်းတဲ့ထဲထားတဲ့သူတွေဟာစိတ်ညစ်စရာများမှာပဲအဲ့တော့အကုစိတ်ညက်အကုခါထုတ်ပလိုက်လို့ရတဲ့သူမျိုးရှိသလိုအကုစိတ်ညက်တဲ့တတလုံးတိဆွဲခေါ်သွားတဲ့သူတွေလည်းရှိတယ်အဲ့တော့ကာလ တို့တို့ကာလရှည်ရှည်စသည်ဖြင့်စွဲခေါ်သွားတတ်တဲ့သူတွေရှိတယ်။အခုစိတ်ညစ်မှုကိုအကြာကြီးစွဲခေါ်မသွားရဘူး။ခုနကဘုန်းကြီးပရမမပြောလိုက်တယ်လို့အခုစိတ်ညစ်အခုခါထုတ်ပလိုက်တယ်ဆိုတော့နေကိုဟုတ်ပါမလားလို့အန္တရာပြက်ကောင်ပြင်မယ်။ဟုတ်တယ်လို့ပြန်ဖြေရမယ်။စိတ်ညစ်တယ်ဆိုတဲ့အရာမျိုးကိုဂျုံပါများလာတဲ့ပုံကမျိုးတွေဟာခါထုတ်ပလိုက်တယ်ဆိုတော့ပုံစံအတိုင်းပဲအခုစိတ်ညစ်စရာကြုံလို့ရှင်။កောင်းတဲ့ကနေချက်ချင်းထုတ်ပလိုက်တယ်။အဓိကကျတဲ့အလုပ်ကိုချက်ချင်းအာရုံစိုက်တယ် အယုံပြောင်းပြတ်တယ်လက်တွဲအဆန်ဆုံးတွေတွေးတယ်အခုကိုနဲ့အ නී ဆတ်ဆုံးအရာတွေကိုပဲတွေးတယ်ပုံဖော်လို့ရမဲ့အရာတွေကိုပဲတွေးတယ်ပုံဖော်လို့မရတော့ဘူးအဆုံးရှုံးသွားပြီဆိုတဲ့အရာတွေကိုဆုံးရှုံးလဲဆုံးရှုံးပစေတော့ဆိုပြီးတော့ခေါင်းကခါထောက်ပလိုက်တယ်ပြေးသွားရတဲ့အတွက်ပြန်ပြေးတော့ဝမ်းနေမနေဘူးနောက်တရရမနေဘူးအခုဘလို့ဆက်သွားမလဲဆိုတဲ့အရာကိုကြာကြာနာနာမြင်တတ်တဲ့ပုဂ္ဂိုလ်များစိတ်မစင်းရဲဘူးစိတ်မညစ်ဘူးဒါကြောင့် ကဘာဝကြာကြာလောကကိုအမြဲတမ်းကြည်နေပါစိတ်ညှမှုကိုအကြာကြီးစောခေါ်လိုသွားပါနဲ့အခုစိတ်ညက်အခုခါထုတ်လိုရတဲ့အဆင်အထည်ရောက်လာအောင်ရှင်းချက်တိအထည်လေ့ကျင့်ယူပါအဆင်ပြေသွားလိမ့်မယ်ဘယ်အရာမှကြာကြာတည်မြဲတာမဟုတ်ဘူးစိုးစားနေသည်၍အခွင့်အလန့်ရှိတယ်အခုတက်ကြွစွာနေလိုက်တာနဲ့တစ်ပြိုင်နက်အခုတက်ကြွစီမဲ့အာယုံတခုခုကိုယူလိုက်တာနဲ့တစ်ပြိုင်နက်စိတ်ညှမှုကပျောက်သွားလိမ့်မယ်စိတ်ညှမှုတွေအလုံးဝေးကြပါစေတရားနာသူအပေါင်းနဲ့ကဘာသူကဘာသားအပေါင်း အခက်အခဲပြဿနာမှန်သမျှကိုကြော်ဖြတ်နိုင်၍ဆင့်ညှို့မကင်ကအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ